ုတ်အဂျက်တိုက်လေယာဉ်အစ်ကိုအီရန်ထုတ်ဖော်ပြသတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။အဩဂုတ်လ22ရက်မှာတော့အီရန်ပြည်တွင်းထုတ်ဂျက်တိုက်လေယာဉ်တစ်စီးကိုတော့အီရန်နိုင်ငံကထုတ်တုတ်ပြသခဲ့တာလည်းဖြစ်ပါတယ်။အီရန်စစ်အာခေါင်းလာတာဟာဆိုလို့ရှိရင်တော့ရန်သူတွေကိုဂျားဖြတ်ဟန်သားနိုင်ဖို့နဲ့ထာဝရငြိမ်းချမ်းရေးကိုဖန်တီးနိုင်ဖို့ရည်ရွယ်တယ်လို့လည်းအီရန်သမ္မတဟန်ဆန်ရိုဟာနီကပြောကြားခဲ့တာလည်းဖြစ်ပါတယ်။လေကြောင်းပြန်တန်းရေးမှာအသုံးပြုတဲ့အစစ်မြင့် electronic ပစ္စည်းတွေနဲ့ဗတ်ဆောင်သောရေဒါတွေကအီရန်နိုင်ငံမှာရှိနေတာဖြစ်ပြီးတော့ Ghost Stroke မျိုးဆက်တိုက်လေယာဉ်ကိုလည်းအီရန်နိုင်ငံမှာထုတ်လုပ်ခဲ့တယ်လို့အီရန်နိုင်ငံပိုင်ရုပ်သံမှာဖော်ပြခဲ့ပါတယ်။စစ်အင်အားကိုတုံးမြင့်တာကိုမြင်ရတဲ့အခါမှာအီရန်ကစစ်လုလားနေတာလို့ထင်နိုင်တယ်ဆိုပေမဲ့လည်းစစ်မဖြစ်ခြင်းနဲ့အတွက်ရေရှည်တည်တဲ့အငြင်းချမ်းရေးကိုရှာဖွေနေတာဖြစ်ပြီးအတားအဆီးတွေမရှိတဲ့အခါမှာတခြားနိုင်ငံတွေအနေနဲ့အီရန်ကိုကျူးကျော်လို့ရပြီလို့မိစိမ်ပြလိုက်တာဖြစ်တယ်လို့လည်းသမ္မတရိုဟာနီကပြောထားတာပါဟုတ်ပါတယ်1980နောက်ပိုင်းခုနှစ်တွေကတော့အီရန်နဲ့အီရတ်နိုင်ငံတို့ရဲ့ရှင်းလင်းပြောက်စစ်ပွဲကာလမှာတော့လေကြောင်းကားတွေတိုက်ခိုက်ခံခဲ့ရတာနဲ့အမေရိကန်နဲ့အစ္စရေးတို့ရဲ့ချင်းချောက်ဓာတ်တွေကတော့နိုင်ငံတွေမှာဇက်တိုက်လေယာဉ်ထုတ်လုပ်ဖို့အသွန်အားပေးခဲ့တယ်လို့လည်းအီရန်ကာကွယ်ရေးဝန်ကြီးအမိုင်ယာဟာတာမီကလည်းပြောကြားခဲ့တာလည်းဖြစ်ပါတယ်ခင်ဗျ